မြန်မာမှုကိုချစ်မြတ်လို့တဲ့ကျော်စွာဝင်းဆရာ Y2K နဲ့ရဲရင်အောင်တို့ပွဲဘယ်သူကိုအားပေးကြမလဲအားလုံးပဲမင်္ဂလာပါခင်ဗျာ Can Fight News ကတင်ဆက်နေပါတယ်မြန်မာပြည်သားတွေအတွက်အားပေးရခံမဲ့ပွဲစဉ်တစ်ပွဲရောက်ရှိလို့လာပါပြီဒါကတော့ Fed Up ကျင်ကကျော်စွာဝင်းရဲ့ဆရာ Y2K နဲ့မြန်မာလူငယ် Fighter ရဲရင်အောင်တို့ရဲ့ပွဲစဉ်ဖြစ်ပါတယ်ပွဲကတော့ပွဲကောင်းတစ်ပွဲဖြစ်လာမယ်ဆိုတာယုံမှားစရာမရှိပါဘူး Y2K နဲ့ရဲရင်အောင်တို့ကလာမယ့်နိုဝင်ဘာ22ရက်နေ့မှာကျင်းပမယ့် Mass Muay Thai ပြိုင်ပွဲမှာခေါင်းပွဲဖြစ်ရင်ဆိုင်ရှင်ပြိုင်သွားမှာလည်းဖြစ်ပါတယ်Mass Muay Thai အနေနဲ့ Y2K ကိုမြန်မာပြည်သက်တွေအားပေးကြမ်းတာသိလို့မြန်မာကစားမဖြစ်တဲ့ရဲရင်အောင်ကပွဲတီပေးလိုက်တာတောင်ဖြစ်နိုင်ပါတယ်။တေချာတော့ဒီပွဲကိုမြန်မာပြည်သက်တွေစိတ်ဝင်စားစောင့်ကြည့်နေတော့မယ်ဆိုတာပဲဖြစ်ပါတယ်။ Y2K ဟာ One Championship မှာ MMA ရော Muay Thai ပါကစားခဲ့မှုရဲ့ဝါရင် Fighter ဖြစ်ပါတယ်။အသက်34နှစ်ရှိပြီဖြစ်ပြီးတော့အတွေ့အကြုံပိုင်းမှာရောပညာပိုင်းမှာပါအားသာချက်ရှိပါတယ်။ Y2K ရဲ့ဘယ်ချေကန်ကျန်းတဲ့ဘယ်လက်သီးတစ်ပေါက်ကတော့အတော်လေးကောင်းပါတယ်။ Y2K ကနောက်ဆုံးကစားတဲ့ပွဲမှာMexico Fighter ကိုနိုင်ယူထားနိုင်ခဲ့တဲ့ကစားမတအုပ်လည်းဖြစ်ပါတယ်။ Y2K ကကျော်စွာဝင်းကို Fed Up ကျင်းမှာပျော်ရွှင်စွာကစားနိုင်အောင်လို့ကူညီပေးနေသူလည်းဖြစ်ပါတယ်။မြန်မာပြည်သားတွေကိုလည်း Y2K ကတံမိုးထားပြီးအမြဲတမ်းဆက်သွယ်နေတတ်ပါတယ်။ပျော်ပျော်နေတဲ့ကူညီတတ်တဲ့ Y2K ဟာနောက်ဆုံးပွဲမှာလက်ကမောင်းခတ်ပြီးတော့ပွဲထွက်ခဲ့သူပါ။ရဲရင်အောင်တဲ့ပွဲမှာရောလက်ကမောင်းခတ်ပြီးတော့ထွက်လာမလားဆိုတာစောင့်ကြည့်ရမှာဖြစ်ပါတယ်။ရဲရင်အောင်ကတော့အသက်20ရွယ်သားရှိသေးတဲ့ကစားမတအုပ်ဖြစ်ပြီးတော့ထိုင်းပြည်တွင်းပွဲတွေမှာလက်စွာနေသူဖြစ်ပါတယ်။သူကကြေးစားကစားမဘိုးကပွဲ20ကစားပြီးတော့14ပွဲနိုင်ထားတာဖြစ်ပါတယ်။နောက်ဆုံးပွဲမှာရဲရင်အောင်ကထိုင်းဖိုက်တာစာကတ်ပတ်ရှိကိုပထမအချီ10မိနစ်မပြည့်သေးခင်မှာဒရဂျန်ဖွင့်ကစားခဲ့ပြီးတော့အမြင့်ကန်ချက်နဲ့ပွဲသိမ်းနိုင်ခဲ့တာဖြစ်ပါတယ်။ပညာပိုကောင်းတဲ့ကစားမကနိုင်မှာပဲဖြစ်ပါတယ်။ Y2K နဲ့ရဲရင်အောင်ဘသူ့ကိုအားပေးမလဲပရိသတ်ဒီအနေနဲ့အမှတ်ချက်ပေးသွားခဲ့လို့ရပါတယ်ခင်ဗျာ။စုံဒီလိုက်ပါကြည့်ရှုပေးခဲ့ကြတာအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။